ဟယ်လိုအားလုံးပဲမင်္ဂလာပါဂျင်းကုကင်းကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တော့အခါတီးလို့ခေါ်ကြတာပေါ့နော်ဒါကိုအရင်တော့ကျွန်မဗီဒီယိုလုပ်ဖူးတယ်ပေါ့နော်ဒီနေ့တော့နောက်တစ်မျိုးလေးနဲ့ပြန်ပြီးတော့လှုပ်ရှားမှာပေါ့နော်အခါတီးဆိုတာဒီတီးလေဟုတ်ပါတယ်ပေါ့နော်ဒီတီးတွေကိုကျွန်မကထိတ်တွေဖြတ်တဲ့ခေါင်းတွေဖြတ်ပြီးတေချာဆေးကြောပြီးတော့မှဒီနေ့တော့ကျွန်မကပပမလီတော့နည်းနည်းအတုံးလေးဖြစ်အောင်ပေါ့နော်ပြီးရင်ကြက်သွန်နီပြင်ဆင်ထားမယ်ကြက်သွန်ဖြူငရုတ်တီးစိမ်းပဇွန်6ဆေးထားမယ်ဆေးပြီးတော့ကြက်သွန်နီပပလီမယ်ပြီးလို့ရှိရင်ကြက်သွန်ဖြူကျွန်မဒါတွေကိုထောင်းမှာဖြစ်တယ်ပေါ့နော်ငရုတ်တီတချို့ကိုတော့ထောင်းမယ်တချို့ကိုတော့အတောင့်လေးထည့်မယ်ပေါ့နော်ထောင်းပြီးပြီဆိုရင်စီပူလာပြီဆိုရင်ဆနွင်းအယောင်တင်မုန့်ထည့်မယ်ဒီမှာကျမကတော့နည်းနည်းလေးအယောင်တင်တူးသွားပါတယ်လို့ဆိုတော့အယောင်တင်နဲ့ဆနွင်းထည့်ပြီးရင်ထောင်းထားတဲ့ကြက်သွန်ဖြူထောင်းထားတဲ့ဟာထည့်မယ်ပြီးရင်မရုတ်တီးကအရန်အတောင့်ရှည်လုံးတာဖြစ်တဲ့တော့ကျမကတော့အလဲကနေအဖြတ်ပြီးတော့ထည့်ပါတယ်ပြီးရင်ငပိပေါ့နော်နည်းနည်းထည့်တယ်ပြီးနည်းနည်းထည့်ပြီးတော့ကြက်သွန်လေးကြက်သွန်ကဘယ်လိုပြောမှလဲအညိုရောင်တန်းလာပြီကြက်သွန်ဖြူလေးကြက်လာပြီဆိုရင်တော့ခုနကအခါဒီဒီထားတာလေးထည့်မယ်ပြီးရင်စားထည့်မယ်ကြက်သားမုံထည့်မယ်ပြီးရင်ကျွန်မကတော့ငရုတ်တပွေးကိုခုနကြက်သွန်ဖြူထောင်းထားတဲ့ဟာကိုရေလေးနဲ့ကျင်းပြီးတော့ထည့်လိုက်ပြီးတော့နည်းငယ်မွေပြီးတော့အဖုံးအုပ်ထားလိုက်ပါတယ်ဒီမှာမကြာခဏအဖုံးဖွင့်ပြီးတော့မွေပေးဖို့လိုပါတယ်ပေါ့နော်မဟုတ်ရင်တူတော့မှဆိုရင်လို့ပါပြီးရင်ကျွန်မကစီအများကြီးမသုံးထားတာဖြစ်တဲ့အတွက်ရေနဲ့ပဲဒီအတီးကိုနူးအောင်တယ်မှာဖြစ်တဲ့အတွက်ရေခမ်းလာရင်ရေနည်းနည်းပြန်ထည့်ပြီးတော့အဖုံးအုပ်ပြီးတော့ပြန်မွေပေးပါပေါ့နော်တကယ်လို့ကိုကြိုက်နေတဲ့အချိန်ကြီးပေါ့နော်ဒီအတီးကနူးသွားတဲ့အထိရေကိုဖြည်းချင်းထည့်ပြီးတော့မွေသွားမှာဖြစ်ပါတယ်လို့အဲ့ဒီခါမှာနောက်ဆုံးမှာအတီးရလဲကြက်ပြီးဆိုလို့ရှိရင်အရတာအပေါ်အငံမြေးကြည့်ပေါ့နော်ဒီနေရာမှာပဇွန်6ကိုတော့ကိုမိတ်ဆွေတို့အနေနဲ့ကြက်သွန်ဖြူကြော်တဲ့အခါမှာပဇွန်6ကိုပေါ့နော်ပဇွန်6ရေဆေးထားတာလေးကိုထည့်ကြော်ဖို့လည်းမမေ့ပါနဲ့လို့ကျွန်မပြောဖို့မိသွားတာဟုတ်ပါတယ်ကဲအရသာရှိတဲ့ဟင်းတစ်ခွက်ရပါပြီအားလုံးပဲအဆင်ပြေကြပါစေကျေးဇူးတင်ပါတယ်